ချစ်ခင်လေးစားအားပါသောဓမ္မမိတ်ဆွေညီအစ်ကိုမောင်နှမများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ရှိဥစွာနှုတ်ခွန်းဆက်သလိုက်ပါတယ်။အားလုံးပဲကိုယ်စိတ်နှပြချမ်းသာချမ်းသာမှုကြပါစေ။ဒီနေ့ကတော့ဩဂုတ်လ30ရက်ဖြစ်ပါတယ်။ဒီကနေ့ကြားနာမယ့်နန္ဒရာဝတ်သတင်းစကားရဲ့အကြောင်းအရာကတော့ပျောဖက်အမျိုးသားဤဇနီးတဲ့အကြောင်းပဲဖြစ်ပါတယ်။အဓိကစံချက်ကတော့ဓမ္မရာဇဝင်သရုတ်ဒဆောင်ခိုင်းလေးအငယ်1မှာတွေ့ရှိရပါတယ်။ဘယ်လိုဖော်ပြထားတယ်လဲဆိုတော့ပျောဖက်အမျိုးသားဤမယားတယောက်သည်အေလိရှဲထံသို့လာ၍ကိုရော်ကျွန်းကျမဤခင်မုံသေးပါပြီ။ကိုရော်ကျွန်းသည်ထာဝရဘုရားကိုယိုသေးသောသူဖြစ်သည်ကိုကိုရော်သိတော်မူ၏။ယခုမှကျွေးရှင်သည်ကျမဤသားနှစ်ယောက်ကိုကျွန်းခံစေခြင်းကလာပါပြီဟုကြွေးကြော်လေ၏။ဆိုပြီးတော့ဖော်ပြထားပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာအထူးသဖြင့်ကျမ်းစာတော်များထဲမှာဖော်ပြထားတဲ့မုတ်ဆိုးမတွေဟာရှေးဘိုးဘေးရဲ့လူနေမှုစနစ်မှာအခွင့်ထူးအနေနဲ့မခံစားရကြပါဘူးခင်မွန်းတဲ့တူရဲ့အထောက်ပံ့မရှိတော့ဘူးဆိုရင်မုတ်ဆိုးမတယောက်အနေနဲ့သူမရဲ့အသက်ရှင်တန်ဖို့အတွက်ပံ့ပိုးမှုအတွက်ဘယ်လိုနီးလန်းမှဒါမှမဟုတ်ဘယ်လိုဝင်ငွေမှမရရှိနိုင်တော့ပါဘူးနောက်ဆုံးမှာသူမဟာအိမ်မက်ရာမက်ဒါမှမဟုတ်သူမရဲ့ငယ်ရွယ်တဲ့သားသမီးတွေဟာကျွံဘဝကိုရောက်ရှိသွားတဲ့အဖြစ်နဲ့အဆုံးသတ်သွားခဲ့ရပါတယ်။ဒါကြောင့်မောရှေရဲ့ပညာချက်ထဲမှာထွဲ့မြောက်ကြံခိုင်း20နှစ်အငယ်20နှစ်ကနေ24တဲ့မှာမုတ်ဆိုးမတွေမိဘမဲ့တွေနဲ့ပြည်ပနိုင်ငံသားတွေရဲ့အရေးကိစ္စနဲ့ပတ်သက်ပြီးအာမခံချက်ပေးထားခြင်းပဲဖြစ်ပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာအဲ့ဒီချိန်တုန်းကကျွေးရှင်တွေအနေနဲ့မုတ်ဆိုးမတွေရဲ့နောက်ကိုတကောက်ကောက်လိုက်နေရခြင်းကတော့သူမအနေနဲ့ပိဆက်ဖို့အကျွေးကြောင့်ပဲဖြစ်ပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာမုတ်ဆိုးမတဦးဟာအေလိရှဲစီမှာအကူအညီတောင်းခံခဲ့ပါတယ်။အေလိရှဲဟာငွေကြေးရရှိဖို့ဆုတောင်းပြီးဖျားရှင်ကလည်းငွေကြေးရရှိဖို့ပေးကမ်းတော်မူခဲ့ပါတယ်။ဖျားသခင်ဟာကျွန်တော်တို့အမျော်အမြင်ရှိတာထက်ပိုပြီးကောင်းမွန်တဲ့တွေးတော်ကြံစီမှုတွေရှိတယ်ဆိုတာကိုတွေ့ရှိရပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။သားနှစ်ယောက်ရှိတဲ့မိခင်မုတ်ဆိုးမကိုအေလိရှဲကနေပြီးသင်ရဲ့အိမ်မှာဘာရှိတယ်လဲလို့မေးမြန်းခဲ့ပါတယ်။ဓမ္မရာဇဝင်သရုတ်ဒဆောင်ခိုင်းလေးအငယ်နှစ်ထက်မှာအေလိရှဲကလည်းသင်ဖို့အဘယ်သို့ငါပြုရမည်နည်း။သင်အိမ်၌အဘယ်ဥစ္စာရှိသနည်းဟုမေးလျင်ကျမအိမ်၌CO တလုံးမှတပါအဘယ်ဥစ္စာများမရှိပါလို့ပြောလိုက်ပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာအကျိန်တော်တော်များများမှာပြဿနာရဲ့အဖြေဟာကျွန်တော်တို့ရဲ့လက်ထဲမှာပဲရှိနေတတ်ပါတယ်မှန်ပါတယ်အဖြေကတော့အိမ်မှာပဲရှိနေခဲ့ပါတယ်ဒါကြောင့်ကျွန်တော်တို့စီမှာပဲရှိနေတဲ့အရာပေါ်မှာကျွန်တော်တို့အနေနဲ့အမျော်အမြင်ရှိရှိဘယ်လိုအသုံးပြုရမလဲဆိုတာကိုကျွန်တော်တို့သင်ကြားရယူသင့်ပါတယ်အဲ့ဒီနောက်မှာတော့အေလိရှဲဟာအဲ့ဒီမုတ်ဆိုးမကိုဘယ်လိုပြောလိုက်တယ်လဲဆိုတော့ဓမ္မရာဇဝင်သရုတ်ရဆောင်ခိုင်းလေးအငယ်3ထဲမှာသွားလောအိမ်နီးချင်းရှိသမျှတို့တွင်လတ်သောအိုးတို့ကိုငားယူလောမြားစွာသောအိုးတို့ကိုငားယူလောဆိုပြီးခိုင်းစေခဲ့ပါတယ်ဒီနေရာမှာမုတ်ဆိုးမနဲ့သူမရဲ့သားတွေဟာမိမိတို့လှုပ်ဆောင်စရာရှိတာကိုမိမိတို့ကိုယ်တိုင်ပဲလှုပ်ဆောင်ကြရပါတယ်မှန်ပါတယ်ကျွန်တော်တို့အနေနဲ့ဖျားသခင်ထံမှာတောင်းလျှောက်ပြီးတာနဲ့ဘာယာကိုမှလှုပ်ဖို့မလိုတော့ပဲထိုင်ဆောင်နေဖို့ပဲရှိတယ်ဆိုတဲ့အတွေးခေါ်ဟာမာယွင်းတဲ့အတွေးခေါ်ပဲဖြစ်ပါတယ်မုတ်ဆိုးမနဲ့သူ့ရဲ့သားနှစ်ဦးဟာသူတို့ရဲ့ယုံကြည်တဲ့ပမာဏအရာသူတို့တွေ့သမျှအိုးတွေကိုငားယမ်းလာခဲ့ကြပါတယ်အိုးတွေအကုန်လုံးစီတွေနဲ့ပြည့်စံသွားပြီးတဲ့နောက်မှာအေလိရှဲကနေမုတ်ဆိုးမကိုဘယ်လိုပြောလိုက်တယ်လဲဆိုတော့ဓမ္မရာဇဝင်သရုတ်ဒဆောင်ခိုင်းလေးအငယ်ခွနှစ်ထက်မှာထိုစီကိုသွား၍ရောင်းပြီးလင်ကျွေးကိုဆက်လောဆိုပြီးတော့ခိုင်းလိုက်ပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာအနန္တတကုရှင်ဖျားသခင်ဟာမဖြစ်နိုင်တဲ့အရာကနေစီကိုတိုးပေါအောင်လှုပ်ဆောင်ခဲ့ပေမဲ့လည်းပဲကျွန်တော်တို့အနေနဲ့ဖြစ်နိုင်ခြေရှိတဲ့အရာတွေကိုစူးစမ်းပြီးတော့လှုပ်ဆောင်ရမှာဖြစ်ပါတယ်နောက်ဆုံးမှာအေလိရှဲဟာမုတ်ဆိုးမကိုဘယ်လိုပြောလိုက်တယ်လဲဆိုရင်ဓမ္မရာဇဝင်သရုတ်ဒဆောင်ခိုင်းလေးအငယ်ခွနှစ်ထံမှာကျွင်းသောစီကိုအမိပြု၍သင်နှင့်သားတို့သည်
အသက်မွေးကြလောဆိုပြီးပြောခဲ့ပါတယ်ချက်တော့ဓမ္မမိတ်ဆွေညီကိုမောင်နှမအပေါင်းတို့ခင်ဗျာထာဝရဘုရားရဲ့ကောင်းကြီးမင်္ဂလာဟာမုတ်ဆိုးမနဲ့သူမရဲ့သားတွေမှာရှိနေတဲ့ကျွေးမီစပ်ဖို့ရှိတာထက်ပိုပြီးတော့လုံလောက်မှုရှိခဲ့ပါတယ်ဒါပြင်မုတ်ဆိုးမရဲ့နေ့စဉ်လိုအပ်ချက်တွေကိုပါဘုရားရှင်ဟာဝေငှပေးကမ်းခဲ့တယ်ဆိုတာကိုပြောကြရင်နန္နေရဝဲ့ရဲ့သတင်းစကားကိုဒီမှာပဲနှိကုံချုပ်လိုက်ပါတယ်ဆုတောင်းကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောအဖဖျားသခင်ယနေ့နာနဲ့ကြားနာခဲ့ရသောသတင်းစကားအတွေ့ကိုရရှင်အထူးကျေးဇူးတင်ပါ၏ကြားနာခဲ့ရသောသတင်းစကားအပြင်တာသမီအယောက်စီတိုင်းအတွက်ဝိညာဉ်ခွန်အားတည်ဆောက်စရာဖြစ်ပြီးမိမိတို့၏အသက်တာ၌ဖျားရှင်၏အလိုတော်အတိုင်းအသက်ရှင်သောသူများဖြစ်ပေါ်ရန်မာစတော်မူပါဆက်လက်ပြီးဤနှစ်တစ်နှစ်တာဤအသက်တာနှင့်လှုပ်ဆောင်သွားမည့်လုပ်ငန်းအပေါ်မှာကောင်းကြီးပေးလျက်ဘေးအန္တရာယ်ပေါင်းမှကင်းလွတ်ပြီးအောင်မြင်ခြင်းအခွင့်ပေးသနာတော်မူမည်အကြောင်းအလွန်မြတ်တော်မူသောသခင်ခရစ်တော်၏မဟာနာမတော်မူပြီး၍ရိုသေစွာဖြင့်ဆုတောင်းဆက်ကအနံ့ကြပါသည်ဖာဖျာအာမင်ချစ်တော်ဓမ္မမိတ်ဆွေညီကိုမောင်မများအားလုံးဖျားသခင်တော်မှကောင်းကြီးမင်္ဂလာအဖျားဖျားတွန်လောင်းခံစားရရှိနိုင်ကြပါစေ။